မြန်မာစစ်ကအာဏာပိုင်ကဦးစီးကျင်းပတဲ့15ချိန်မြောက်အာဆီယံစစ်ကမ်းတွေနဲ့ရေကြောင်းသေယူပို့ဆောင်ရေးညီလာခံကိုအာဆီယံဒေသအတွင်းမှာရှိတဲ့စစ်ကမ်းတွေမှာအလှည့်ကျကျင်းပနေတာဖြစ်ပြီးမြန်မာနိုင်ငံမှာတော့ဇူလိုင်လ6ရက်နေ့မှာပထမဆုံးအကြိမ်ကျင်းပခဲ့ပါတယ်။မြန်မာစစ်ကမ်းအာဏာပိုင်တွေအနေနဲ့မြန်မာစစ်ကမ်းတွေကိုအသိမြင့်တင်မှုလိုအပ်နေတဲ့အပိုင်းတွေကိုအစိုးရနဲ့ကုမ္ပဏီတွေကြားမှာဆောင်ရွက်ပေးမှာဖြစ်ပြီးသူတို့အနေနဲ့မြန်မာကမ်းရိုးတန်း6ခုနဲ့ရန်ကုန်စစ်ကမ်းတွေက95ရာခိုင်နှုန်းကုန်စည်တွေကိုရန်ကုန်စစ်ကမ်းကနေကင်တွယ်နေရတာဖြစ်တယ်လို့လဲဆိုပါတယ်။တိလဝါစစ်ကမ်းမှာအကွက်ပေါင်း38ကွက်ပြုလုပ်ဖို့1996ခုနှစ်ကနေစတင်လာခဲ့ပေမဲ့စီးပွားရေးအခြေအနေကြောင့်ရင်းနှီးမြှုပ်နှံသူတွေနည်းနေတာဖြစ်ပေမဲ့အခုလက်ရှိမှာတော့ဆက်ပြီးအကောင့်ထက်ပေါ်သွားမယ်လို့ဦးမျိုးညင်းအေးကဆိုပါတယ်။တကယ်တော့တိလဝါဟို1983လောက်ကတည်းက study လုပ်ခဲ့တာပေါ့နော်။ဒါပေမဲ့တကယ်တမ်းစပြီးတော့စိတ်ကမ်းရဲ့လို့ဖြစ်လာတော့1996လောက်မှမှစပြီးတော့ဖြစ်ခဲ့တာအဲဒီတော့ဒီညမှာစိတ်ကမ်းရဲ့နေရာအစ်စ်နေနဲ့လို့ဖို့ဆိုပြီးတော့ဟို38ကွက်ပေါ့အကွက်38ကွက်ရာထားခဲ့ပါတယ်ရာထားတာကရေဘက်100မီတာ200နဲ့ကုန်းဘက်100မီတာ850ရှိအကွက်ကလေးရာထားတာပေါ့ဒါပေမဲ့1996 99 98ကာလတွေတုန်းကတော့ဒါနိုင်ငံရဲ့စီးပွားရေးအခြေအနေအင်ဗက်စတာတွေကမလာသေးတာလည်းပါတာပေါ့နော်တကယ်တမ်းကျတော့ဒီဟာဟိုခုမှဒီဒီလိုဟာကိုချက်ချင်းထလို့တော့မဟုတ်ပါဘူး။ဟိုးအရင်ကတည်းကဒါရန်ကုန်စိတ်ကမ်းက backup area နည်းတယ်။နည်းတဲ့အတွက်ဒီတဲ့ပို့ပြီးတော့ backup area ရှိတဲ့ပို့ပြီးတော့တင်မောတွေဝင်လို့ထွက်လို့လွယ်တဲ့နေရာဆိုဒီလိုဟာကိုရွေးခဲ့တာပါ။အဲ့တော့အဲ့ဒီ season တိုင်းမှာအခုဟိုစိတ်ကမ်းတွေကိုဆက်ဆောက်နေမှာပေါ့နော်။ဟို private investor တွေကသူတို့ရဲ့ຢາດາຖ້າໄດ້ນິຍາມມາທຸລູກໍໄດ້ສောက်ຈາມາສິກັນສောက်ແດ່ອປາຍທີ່ດີປົບລິກອປາຍມາປູປິໂລໂຟກັດໂຕຄົດໂລວ່າແດ່ຢີລ້ານຈອງກ້ານຫມູ່ຫມູ່ອປາຍຫັ້ນເຈົ້າຍິມາສິກັນອານາບາຍຫັ້ນດີໂປໂຟກັດໂຕຄົດໂລວ່າດີນີ້ຈင်းມາແດ່ຍີລາກັນມາປູສ່ອງເສັດໂຕຍີວິນຈີຖານະກະປີດອງຊຸວິນຈີອູຕັນຊິນມອງແດ່ຍິມາສິກັນອານາບາຍກະແມເນເຈີດາຣາຍເຕີອູນີອອງໂນກະແຕຍອອມາສະກາປ ્યો ຈາແກ່ບີຍີລາກັນໂອລະ2ຍັດຈາປິໂລຕາມາຜິດပါແດ່နောက်ပြီးမြန်မာစိတ်ကံအာဏာပိုင်ကလက်ထောက်ညွှန်ကြားရေးမှူးဦးကျော်ဝန်းနာကစိတ်ကံလုပ်ငန်းတွေနဲ့ပတ်သက်ပြီးနေ့စဉ်18ရာခိုင်နှုန်းလောက်တိုးတက်လာတာကိုတွေ့ရပြီးတိလကွာစိတ်ကံပြီးသွားမယ်ဆိုရင်တိုးတက်မှုနှုန်းတွေများလာဖို့ရှိတယ်လို့လည်းဆိုပါတယ်ဒီမရီလန်ထရန်စပို့တေးရှင်းဖွံ့ဖြိုးတိုးတက်လာတဲ့များဒီစိတ်ကံလုပ်ငန်းဖွံ့ဖြိုးတိုးတက်ဖို့ဆိုတာအရေးကြီးတဲ့ခံခံနာအတိအကပါလာတာပါလာဖြစ်တာနဲ့ညီပဲဒီနှစ်တိုင်းနှစ်တိုင်းဒီစိတ်ကံလုပ်ငန်းတိုးတက်လာတာပေါ့အဲ့တော့ပြန်ကြည့်ရင်နေ့စဉ်နှစ်တိုင်းကျွန်တော်တို့ကနေ့စဉ်နှစ်တိုင်းကိုကျွန်တော်တို့က18ရာခိုင်နှုန်း20ရာခိုင်နှုန်းတော့တိုးတက်လာတယ်။ဥပမာဆိုရင်ဥမာ 2015-16 မှာဆိုရင်ကျွန်တော်တို့က8,900ဒီပါကိုက်တွယ်လာနိုင်တယ်။အခုလက်ရှိ 2016-17 ဒီပါဆိုလို့ရှိရင်တန်းကျော်ခိုင်လာနေတယ်။အော်နောက်ဒီချက်ပို့ပြီးတော့ဖြည်းဖြည်းကိုက်တွယ်လာမှာ။ကိုက်တွယ်လာမှာနောက်ပြီးကြတော့ကျွန်တော်တို့အခုလက်ရှိဆိုလို့ရှိရင်တီလဝါဒေတာမှာလည်းတီလဝါစိတ်ကံအကွက်တစ်38ကွက်ရှိတယ်။ဒါဒီ38ကွက်ပြီးသွားတယ်ဆိုလို့ရှိရင်လည်းဒီ38ကွက်ကနေတိုးချက်ပြီးကိုက်တွယ်လာမယ်။ဂုံတက်တာအလုံးကြီးတွေအများကြီးရှိတယ်။